မင်္ဂလာပါဒီမှာ share channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီ channel လေးကနေပြီးတော့ GIS နဲ့ပတ်သက်တဲ့ဘုဒ္ဓအကြောင်းအရာလေးတွေနဲ့ software tutorial video လေးတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့မိတ်ဆွေတို့အတွက်အသုံးတက်မယ်ဆိုရင် subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပြီးဖို့တောင်းဆိုပြရစီเนาะဒီ channel လေးကတင်ဆက်ပေးနေတဲ့ video လေးတွေကိုမလွတ်တမ်းကြည့်ချင်နေဆိုရင်တော့ notification button လေးကိုပါ on ထားပေးဖို့မမေ့နဲ့เนาะဟုတ်ကဲ့ပါညီမဒီနေ့ပြောပြပေးမယ်အကြောင်းအရာလေးကတော့ညီမတို့scenario လေးတစ်ခုပေါ့เนาะဥပမာမြို့တစ်မြို့မှာပေါ့နော်ညီမတို့ store ဆိုင်လေးရှိတယ်ဥပမာ GNG လိုဆိုင်လေးတွေပေါ့အဲ့လိုဆိုင်လေးတွေသူကနေရာအနှံ့မှာရှိရပေါ့နော်အဲ့ store ဆိုင်လေးတွေကိုညီမတို့ပစ္စည်းတွေပို့ဖို့ရာအတွက်ကိုညီမတို့ဂိုဒေါင်တွေစောက်ထားတယ်ပေါ့နော်ဂိုဒေါင်တွေရှိရအဲ့ဂိုဒေါင်တွေကနေပြီးတော့မှ store ဆိုင်လေးတွေကိုပစ္စည်းပို့တဲ့လမ်းကြောင်းလေးတွေပေါ့အဲ့လမ်းကြောင်းလေးတွေဘယ်ဂိုဒေါင်ကနေပြီးတော့ဘယ် store ဆိုင်ကိုပစ္စည်းပို့လို့ရှိရင်အချိန်အတူဆုံးဖြစ်မလဲပေါ့နော်ကုန်ကျစရိတ်အသက်သာဆုံးဖြစ်မလဲဆိုတော့လမ်းကြောင်းလေးအဲ့လမ်းကြောင်းလေးတွေကိုညီမတို့က network analysis tools လေးသုံးပြီးတော့ရှာဖွေသွားမှာဖြစ်ပါတယ်ဒီဗီဒီယိုမှာတော့ညီမက network data set စောက်တဲ့အကြောင်းလေးကိုတော့ညီမပြောပြမထားဘူးပေါ့နော်ဒါပေမဲ့အဲ့ network data set ကလေးကိုတော့အသုံးပြုထားတယ်ပေါ့နော်ဒီ network analysis လုပ်တဲ့အချိန်မှာအဓိကလိုအပ်တာက network data set ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ network data set စောက်တဲ့ဗီဒီယိုလေးကိုမကြည့်ရသေးဘူးဆိုလို့ရှိရင်တော့ညီမရဲ့ channel မှာလွန်ခဲ့တဲ့2ပတ်3ပတ်လောက်ကတင်ထားခဲ့တဲ့ network data set ဗီဒီယိုလေးရှိပါတယ်ညီမ description မှာလည်း link လေးကိုချထားပေးပါမယ်အဲ့တော့ကြတော့အခုမှ network analysis ဗီဒီယိုတွေကိုစကြည့်ရဲဆိုရင်တော့ network data set စောက်တဲ့ဗီဒီယိုလေးကိုအရင်ဦးဆုံးကြည့်ဖို့အတွက်အကြံပြုပြရသေးရှင်ဟုတ်ကဲ့ဒါဆိုရင်တော့အတူတူကြည့်အောင်ပါနော်ဟုတ်ကဲ့အခုညီမတို့ရောက်နေတာကတော့ ArcMap ထဲမှာပေါ့နော် ArcMap ထဲမှာညီမဘာလုပ်ထားလဲဆိုတော့ဒီမှာnetwork data set လေးတစ်ခုလေးစောက်ထားတယ်ပေါ့နော်ဒီမှာ row NA ဆိုတဲ့ network data set လေးတစ်ခုညီမစောက်ထားတယ်အဲ့မှာဆိုရင်ဒီမှာ junction လေးတွေပါတယ်ပေါ့နော်ဒါ junction လေးတွေပြီးလို့ရှိရင်ဒီမှာ row NA မူလ network လေး row network လေးပါတယ်ပြီးလို့ရှိရင်ဒီမှာသူ့မှာပါတယ် ash ပေါ့နော်ဒီသူ့ရဲ့ဒီlandmine လေးတွေရဲ့အစိပ်ပိုင်းတွေပါတယ်ပေါ့နော်အဲ့တော့ပြီးတော့ဒီမှာပါလဲဆို warehouse ပေါ့ warehouse ဆိုတာကြတော့ go down ပေါ့နော်go down တွေကနေပြီးတော့ဒါကကြတော့ store ကကြတော့ store ဆိုင်တွေပေါ့အဲ့တော့じゃအခုမလုပ်ချင်တာလဲဆိုတော့ညီမတို့ကဒီ go down တွေကနေပြီးတော့မှ store ဆိုင်တွေကိုညီမတို့ပစ္စည်းတွေပို့မယ်ပေါ့နော်ပစ္စည်းတွေပို့မယ်ဆိုလို့ရှိရင်ဘယ် go down ကနေပြီးတော့ဘယ် store ဆိုင်ကိုပစ္စည်းတွေပို့ပေးမယ်ဆိုလို့ရှိရင်အမြန်ဆုံးနဲ့စရိတ်စကအသက်သာဆုံးဖြစ်မလဲဆိုတော့ပေါ့နော်လမ်းကြောင်းလေးတွေကိုညီမတို့ကရှာဖွေကြမှာဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ညီမတို့ကရှင်းရှင်းလင်းလင်းမြင်ရအောင်လို့ဒီnetwork data set junction လေးကိုလည်းပိတ်ထားလိုက်မယ်ပြီးလို့ရှိရင်ညီမတို့ဒီ row NA ဆိုတဲ့ feature လေးကိုလည်းပိတ်ထားလိုက်မယ်ဒီ hash လေးနဲ့ပဲညီမတို့ပလေးနဲ့ပဲကြည့်ပြီးတော့ရှင်းရှင်းလေးမြင်အောင်လို့လုပ်မယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာဆိုရင်ညီမတို့ဒီမှာwarehouse ပေါ့နော် go down လေးရှိတယ်ဒီမှာ warehouse 1 warehouse 2 warehouse 3 warehouse 4 warehouse 5ပေါ့နော်အဲ့တော့ကြတော့ go down 5ခုရှိတယ်အဲ့go down တွေကနေပြီးတော့မှညီမတို့ကဒီ store ဆိုင်တွေပေါ့နော် store 1 store 2 store 3စတဲ့ဒီ store ဆိုင်တွေကိုညီမတို့ကပစ္စည်းတွေပေါ့နော်ပစ္စည်းတွေတွားပြီးတော့ပို့မယ်အဲ့လိုမျိုးပို့တဲ့အခါမှာညီမတို့ကအထီရောက်ဆုံးနဲ့ဈေးစကအနည်းဆုံးလမ်းကြောင်းလေးတွေကိုညီမတို့ကရှာဖွေကြမယ်ပေါ့နော်အရင်ဦးဆုံးညီမတို့ကအရင်ဘက်ကအသုံးပြုခဲ့တဲ့ညီမတို့ new service area လေးကိုညီမတို့ကပြန်ပြီးတော့သုံးမယ်ပေါ့နော်ဘာလို့လဲဆိုတော့ဒီမှာဒီ warehouse တွေနဲ့လုံလောက်ရလားမလုံလောက်ဘူးလားဆိုတာကိုညီမတို့ကသိချင်တော့အရင်ဦးဆုံးညီမတို့ဒီမှာ new service area လေးခေါ်လိုက်မယ်ပေါ့နော် new service area လေးခေါ်ပြီးတော့ဒီနားလေးက network analysis window လေးကိုဖွင့်လိုက်ပါမယ်ပြီးလို့ရှိရင်ညီမတို့ဒီ facility ထဲမှာညီမတို့က load location လို့ပြောပြီးတော့ဘာလေးကိုထည့်မှာလဲဆိုလို့ရှိရင် warehouse ကိုထည့်ရမှာပေါ့နော်ဒီမှာဆိုရင်ညီမတို့ကwarehouse layer လေးကိုညီမတို့ကထည့်လိုက်မယ်ပြီးလို့ရှိရင် okay လိုက်မယ်ပေါ့နော်ဒါဆိုရင် warehouse layer လေးတွေမှာဒီမှာပုံစံလေးတွေပြောင်းသွားပြီပေါ့နော်ဒီမှာ located ပုံစံလေးတွေပြောင်းသွားပြီ network analysis ထဲကိုဒီ layer လေးကို load လုပ်ပြီးပြီပေါ့နော်ပြီးလို့ရှိရင်ညီမတို့ကဘာလုပ်မလဲဆိုရင်ဒီမှာ setting လေးဝင်ကြည့်မယ်ဒီ setting ထဲမှာညီမတို့က analysis setting နဲ့ပေါ့နော်ဒီမှာညီမတို့ကဒီတစ်ခါကျတော့ညီမတို့ minute နဲ့လုပ်မယ်ပေါ့နော်အဲ့တော့ညီမတို့ minute ကိုရွေးပြီးတော့ဒီမှာညီမတို့က3မိနစ်ရယ်5မိနစ်ရယ်10မိနစ်ရယ်ပေါ့နော်အဲ့အချိန်တွေအတွင်းမှာညီမတို့ရောက်ရှိနိုင်မဲ့ store ဆိုင်တွေကိုညီမတို့ရှာဖွေကြမယ်အဲ့တော့ညီမတို့ကဒီမှာ facility ကနေပြီးတော့သွားမှာဟုတ်တယ်เนาะညီမတို့ကဒီwarehouse ကနေ store ဆိုင်တွေဆိုညီမတို့သွားမှာပေါ့ပြီးလို့ရှိရင်ညီမတို့ကU10 ကို not allow မဲ့ထားခဲ့လိုက်မယ်ညီမတို့ကတစ်ခါတည်းတောက်လျှောက်သွားမှာပေါ့เนาะပြန်မကွေ့ဘူးဒီ store ဆိုင်တွေကိုပဲပစ္စည်းတွေတန်းမျိုးပို့မှာပေါ့အဲ့လိုမျိုးထားလိုက်မယ်ပြီးရင်ဒီမှာ polygon generation မှာညီမတို့
အရင်တစ်ခေါက်ကပြောခဲ့တဲ့အတိုင်းပဲဒီ trim polygon လေးကိုဖြုတ်ထားမယ်ပေါ့နော်။ဘာလို့လဲဆိုတော့ညီမတို့က land ကအပြည့်အစုံဆွဲမထားလို့ညီမတို့ကအဓိက land တွေကိုပဲဆွဲထားတယ်ဒီအတွင်း land တွေကမပါတဲ့အတွက်ကြောင့်မို့လို့ trim polygon လေးကိုဖြုတ်လိုက်မှညီမတို့ကပြည့်ဝနဲ့ဒီသူ polygon ပတ်ပေးထားတာလေးတွေကိုမြင်ရမှာမို့လို့ပေါ့နော်။အဲ့တော့ကြောင့်ညီမတို့ apply okay လိုက်တော့မယ်။အဲ့ဒါပြီးလို့ရှိရင်ညီမတို့က soft လို့ပြောလိုက်မယ် soft close လေးကိုနှိပ်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင် polygon လေးတွေပေါ်လာပြီပေါ့နော်ဒီမှာ polygon 15ခုပေါ်လာပြီဒီမှာကြည့်မယ်ဆိုရင်ဒီမှာဆိုရင် warehouse 5ကနေပြီးတော့9မိနစ်ကနေပြီးတော့10မိနစ်တွင်ရောက်နိုင်တဲ့ဒီမှာ store sign လေးတွေကိုပြပေးရပေါ့နော်ဒါဆိုရင် warehouse 4ကနေပြီးတော့9မိနစ်ကနေ10မိနစ်တွင်ရောက်နိုင်တဲ့ store sign လေးတွေဒီ 111လေးကိုပြပေးတယ်ဒါဆိုရင် warehouse 1ကနေပြီးတော့9မိနစ်ကနေ10မိနစ်တွင်ရောက်နိုင်တဲ့ store sign လေးကိုသူပြပေးထားတယ်ဒါဆိုရင်လည်း warehouse 2ကနေပြီးတော့9မိနစ်ကနေ10မိနစ်တွင်ရောက်နိုင်တဲ့ store sign လေးတွေကိုသူပြပေးထားတယ်ပေါ့နော်ဒါဆိုရင် warehouse 3ကနေပြီးတော့9မိနစ်ကနေ10မိနစ်တွင်ရောက်နိုင်တဲ့ store sign လေးကိုပြပေးထားတယ်ဒီမှာဒါကိုကြည့်လိုက်မယ်ဆိုလို့ရှိရင်ညီမတို့ကဒီအပေါ်မှာအရန်ပြုတ်နေတယ်ပေါ့နော်ဒီမှာဆိုရင်ဒီဘက်ကကောင်လေးတွေကိုကြည့်လိုက်ရင်ဒါဆိုရင် warehouse 2ကနေပြီးတော့9မိနစ်ကနေ10မိနစ်တွင်ရောက်နိုင်တဲ့အဝန်းဝိုင်းထဲမှာဒီမှာ warehouse 1လဲပါနေတယ် warehouse 3လဲပါနေတယ်ပေါ့နော်ဒီမှာဆိုရင်ထက်နေတာကိုတွေ့ရတယ်ဒီမှာဆိုလည်းအဲ့လိုပဲဒီမှာ warehouse 1ကနေပြီးတော့9မိနစ်ကနေ10မိနစ်တွင်ရောက်နိုင်တဲ့အဝန်းဝိုင်းမှာ2လဲပါနေတယ်5လဲပါနေတယ်ပေါ့နော်အဲ့တော့ဒီနားမှာအရန်ကိုပြုတ်နေတယ်ပေါ့နော်အဲ့တော့ကြတော့ဒီမှာဆိုလည်းအဲ့လိုပဲအဲ့တော့ကြတော့ညီမတို့ဒီနားက warehouse တစ်ခုကိုညီမတို့နေရာလေးရွှေ့ကြည့်မယ်ပေါ့နော်အဲ့တော့ညီမကတော့ဒီ warehouse 2လေးကိုရွှေ့ကြည့်လိုက်ခြင်းနဲ့ပေါ့နော်အဲ့တော့ညီမဒီမှာဒီလေးရလုံးလိုက်မယ်ပြီးလို့ရှိရင်ဒီမှာညီမတို့ facility ကိုပြန်သွားမယ် facility လေးကိုနှိပ်ထားရင်းကမှညီမတို့ကဒီမှာmove ပေါ့နော် move network location tools လေးကိုခေါ်ပြီးတော့ဒီ warehouse 2လေးကိုညီမကဖိဆွဲပြီးတော့ညီမဘယ်နားလေးလဲဆိုဒီနားလေးမှာပေါ့နော်လူနေတဲ့နားလေးမှာညီမတစ်ချက်ပြန်ပြီးတော့ချလိုက်မယ်ချလိုက်ပြီးလို့ရှိရင်ညီမ run ကြည့်လိုက်မယ်ပေါ့နော်run ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ညီမတို့အဆင်ပြေသွားပြီပေါ့နော်ဒါဆိုရင်ညီမတို့warehouse 2လေးရဲ့ငကိုနေရာ warehouse 2လေးကငကိုနေရာမှာမရှိတော့ဘူးပေါ့နော်ညီမတို့ကဒီဘက်ကိုရွှေ့သွားပြီအဲ့လိုရွှေ့သွားတဲ့အချိန်မှာလည်းသူ့ရဲ့ဒီ9မိနစ်ကနေ10မိနစ်တွင်ကြာတဲ့ဝန်းဝိုင်းထဲမှာဒီအားလုံးပေါ့နော် store sign တွေအားလုံးရှိနေတယ်ဆိုတော့ကြတော့အဆင်ပြေဆုံးလေးတော့ဖြစ်သွားပြီပေါ့နော်ဒါပေမဲ့လို့ညီမတို့ကဒီမှာပေါ့ဒီ base store sign တွေကိုဘယ် warehouse ကနေပြီးတော့မှပုံမှန်ပေါ့နော်ပစ္စည်းတွေပို့မယ်ဆိုတာကိုညီမတို့ကသတ်မှတ်ရတော့မယ်ဒါမှအထီရောက်ဆုံးနဲ့ပေါ့နော်ဒီကုန်ကျစရိတ်အနည်းဆုံးနဲ့ဒီ store sign တွေကိုညီမတို့ကပစ္စည်းတွေပို့နိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့ကြတော့အဲ့ဒီအတွက်ကိုညီမတို့ကနောက်ထပ် tools လေးတစ်ခုကိုထပ်ခေါ်ပါမယ် selection လုပ်ထားတာလေးကို clear လေးပြန်လုပ်လိုက်တော့မယ်ညာလေးပြန်ခေါ်လိုက်တော့မယ်ပြီးရင်ဒီမှာ network analysis တွေက new OD ghost metric လေးကိုညီမခေါ်လိုက်ပါတယ်ဒါဆိုရင်နောက်ထပ်ပေါ့နော် analysis tools တစ်ခုထပ်ရောက်လာပြီဒီမှာလည်း window လေးတစ်ခုထပ်ရောက်လာပြီပေါ့နော်ဒီမှာကျတော့ origin ကကျတော့ညီမတို့ကဒီညီမတို့ခုနကတော့ညီမတို့လောက်ထားတဲ့ facility ပေါ့နော်ဒီနေရာလေးညီမတို့ facility လေးကိုရွှေ့လိုက်တာကိုရွှေ့လိုက်တော့ကျတော့ warehouse 2မူရင်းကတော့ကြံခဲ့တာပေါ့နော်ဒါပေမဲ့လို့ညီမတို့နေရာသတ်မှတ်လိုက်တဲ့ facility တွေကတော့ဒီဘက်ကိုရွှေ့သွားတယ်အဲ့အတွက်ကိုညီမတို့ကမူရင်း origin ကိုloading ပေးတဲ့အခါမှာညီမတို့ facility ကိုညီမတို့က loading ပေးရမယ်ဒါမှသာလျှင် point လေးကဒီနေရာလေးနဲ့သူက run ပေးမှာပေါ့နော်အဲ့တော့ညီမတို့ right click load location ခေါ်မယ် load location ခေါ်ပြီးလို့ရှိရင်ဒီမှာညီမတို့ကservice area အောက်က facility ကိုခေါ်လိုက်မယ်ပြီးလို့ရှိရင် okay ပေါ့နော် okay ဒါဆိုလို့ရှိရင်ညီမတို့ကဒီမှာသူ့ရဲ့ facility လေးဒီမှာပြလေးတွေနဲ့ပြပေးပြီပေါ့နော်ပြီးရင်ညီမတို့နောက်တစ်ခုကပါလဲဆို destination ကိုညီမတို့က right click နှိပ်မယ်ပြီးလို့ရှိရင် load location ပြောမယ် destination ကကြတော့ညီမတို့က store sign တွေပေါ့ဒီမှာသူရွေးပြီးသားဆိုတော့ဒါလေးကိုပဲပြန်ရွေးပေးလိုက်ပြီးရင် okay နှိပ်လိုက်ဒါဆိုရင်ဒီမှာ store sign လေးတွေက4000လေးတွေနဲ့ပေါ်သွားပြီပေါ့နော်ဒါဆိုရင်ညီမတို့ setting လေးကိုသွားမယ် setting လေးနဲ့သွားပြီးတော့ညီမတို့ဒီမှာ analysis setting ထဲမှာညီမတို့ကဒီတစ်ခါလဲ minute နဲ့ပဲညီမတို့အချိန်ပေါ့နော်ဒီ7 minute ဆိုတဲ့အတိုင်းအတာအတွင်းမှာအချိန်အနည်းဆုံးအတွင်းပေါ့နော်ဒီ7 minute ဆိုတဲ့အတိုင်းအတာထက်ကိုနည်းတဲ့အချိန်ဘယ်အချိန်တွေတော့အတွင်းမှာညီမတို့ကိုတော်ကနေပြီးတော့ store sign တွေကိုညီမတို့ပို့လို့ရမလဲဆိုတော့ညီမတို့ကဒီမှာ default cut off value မှာညီမတို့က10ပဲထည့်လိုက်တော့မယ်ပေါ့နော်10ပဲထည့်လိုက်မယ်ပြီးလို့ရှိရင်ဒီမှာ destination to file ကတော့
store sign တွေအကုန်လုံးရှာမှာဆိုတော့ all ပဲပေးမယ် u10 ကို not allow မဲ့ထားခဲ့လိုက်မယ်ငါတို့ပြန်လှည့်လိုက်ပဲမလုပ်ဘူးပေါ့နော်တခါတည်း store sign တွေကိုအရောက်ပို့မယ် output shape type ကလည်း straight line ပဲထားလိုက်မယ်ပြီးတော့ apply okay လို့ပြောလိုက်မယ်ပြီးရင်ကျွန်တော် run ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာသူချိတ်ဆက်တဲ့လမ်းကြောင်းလေးတွေကိုပြပေးနေပြီပေါ့နော်ပြပေးနေပြီဆိုတော့ဟုတ်ပြီဒါဆိုလို့ရှိရင်ညီမတို့ဒီမှာနမူနာအနေနဲ့ဒီမှာဆိုလို့ရှိရင်store 12ပေါ့နော် store 12ဆိုလို့ရှိရင် warehouse number 4ကနေလည်းရောက်တယ် warehouse number 15ကနေလည်းရောက်တယ်ပေါ့နော်အဲ့လိုမျိုးဒီမှာဆိုလို့ရှိရင်ဘာတွေရောက်တယ်လဲဆိုတော့ညီမတို့ဒီမှာ store 11ဆိုလဲ warehouse number 4ကနေလည်းရောက်တယ် warehouse number 5ကနေလည်းရောက်တယ်ပေါ့အဲ့တော့ညီမတို့အမြင်အားဖြင့်ကြည့်ပြီးတော့ဘယ် store ဆိုင်ကိုတော့ဘယ် warehouse ကနေပြီးတော့ပစ္စည်းတွေပို့မယ်လို့သတ်မှတ်ရင်ကြတော့မလွယ်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီ land တွေအကွေ့အကောက်တွေရှိရတဲ့ကြောင့်မို့လို့ဘယ် land တွေကသွားလို့ရှိရင်အချိန်ပိုတိုးပြီးတော့ဘယ် land ကသွားရင်အချိန်ပိုမြန်မလဲဆိုတာကိုဒီလိုမျိုးအမြင်အားဖြင့်မသိနိုင်ဘူးဆိုတော့ညီမတို့ဒီမှာထွက်လာတဲ့ဒီ line လေးတွေရဲ့ attribute table လေးကိုဖွင့်ကြည့်မယ်ပေါ့နော် open attribute table ဖွင့်ကြည့်လိုက်ပါမယ်ဒါဆိုရင်ဒီမှာ name ပေါ့နော် name ကခုနက line လေးတွေကဘာနဲ့ဘာကိုချိန်ထားရလဲဆိုရင်ဒါဆိုရင် warehouse 1နဲ့ store 6ကိုချိန်ထားတဲ့ line လေးပေါ့နော်ဒါမှကျတော့ origin id ဆိုတာက warehouse ရဲ့ id ကိုပြောတာ destination id ကတော့ store ရဲ့ id ပေါ့နော်6ပြီးရင် destination rank ဆိုတာကြတော့ဒီမှာဘာပြောရလဲဆိုလို့ရှိရင်ညီမတို့ကဒီ store sign တစ်ခုတည်းကိုပဲ support ပေးနိုင်တဲ့ warehouse တွေနှစ်ခုသုံးခုရှိမယ်အဲ့ဒါဆိုရှင်သူက run လေးတွေခွဲထားတာပေါ့နော်အဲ့အတွက်ကိုသူက run ပေးထားတာပါအဲ့ဆိုရင်ညီမဒီ destination id လေးကို right click နှိပ်ပြီးတော့ ascending ပြောလိုက်မယ်ပေါ့နော် ascending ပြောလိုက်ဒီမှာဆိုရင်1ပေါ့ store 1ဆိုလို့ရှိရင် support ပေးနိုင်တဲ့ warehouse ကနှစ်ခုရှိတယ်1နဲ့3နဲ့ဒီမှာဆိုလို့ရှိရင်လည်းဒီမှာ rank ကလည်းအတူတူပဲ4ပဲဘာလို့လဲဆိုတော့တစ်ခုက10မိနစ်ကျော်ကျော်တစ်ခုက6မိနစ်ကျော်ကျော်ဆိုတော့တိတ်မကွာတော့ကြတော့သူကဒီနှစ်ခုတွေကတစ်ခုခုရွေးချယ်လို့ရတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါလေးကိုတစ်ချက်ထားခဲ့မယ်ပြီးရင် store 2ဆိုလည်းအဲ့လိုပဲသူ့ကိုပို့နိုင်တဲ့ store warehouse ကဒီမှာstore 2ကတော့တစ်ခုပဲရှိရပေါ့နော်ဒီ warehouse number 3ကနေပဲသူ့ကိုပို့နိုင်တယ်ဒီမှာကျန်တာမရှိဘူးပေါ့နော်ကျန်တာမရှိဘူးဆိုတော့ကြတော့ဒါ store 2ကတော့ warehouse 3ကိုပဲရွေးရမယ် store 3ကလည်းအဲ့လိုပဲပေါ့နော် store 3ကလည်း store 3ကိုပို့နိုင်တာကလည်း warehouse 3ပဲတော့ store 4ကလည်းဟုတ်တယ် store 4ကလည်းဗာလဲဆိုတော့ warehouse 3ရပဲပို့နိုင်တာမို့လို့ warehouse 3ပဲ store 5ကလည်းဒီမှာဆိုလို့ရှိရင် warehouse 3ကနေပဲသူ့ကိုအဓိကပို့နိုင်တယ်ပေါ့နော်ဒီကျန်တဲ့ warehouse တွေနဲ့သူကဝေးတော့ကြတော့ဒါဆိုလို့ရှိရင်ညီမတို့ကခုနကတော့ store 1ကိုသူ့မှာ loading တွေများနေပြီပေါ့နော်ဒါဆိုရင် warehouse 3မှာဆိုရင်2ရော3ရော4ရော5ကိုဆိုတော့ loading တွေများနေပြီဆိုတော့ညီမတို့ကခုနကတော့1နဲ့3နဲ့ရွေးရမယ်ဆိုလို့ရှိရင်ညီမတို့က store 1ကိုကြတော့ warehouse 1ကနေပဲပို့ဖို့အဲ့လိုမျိုးပေါ့နော်ချိန်ထိုးပြီးတော့ပြန်ပြီးတော့စဉ်းစားကြည့်ရမှာဖြစ်တယ်ပေါ့နော်ကျန်တဲ့ run တွေလည်းအဲ့လိုမျိုးလေးပဲခွဲပြီးတော့ပြန်ပြီးတော့စဉ်းစားပေးရမှာပေါ့နော်ဒါဆိုလို့ရှိရင်ဒီမှာနောက်ထပ်ဒီမှာပါရှိတယ်ဆိုရင် store 6ပေါ့နော် store 6ဆိုလို့ရှိရင်သူကနှစ်ခုရှိတယ်သူ့ပစ္စည်းပို့နိုင်တဲ့ပေါ့နော်ဒီ7မိနစ်အတွင်းပစ္စည်းပို့နိုင်တာ warehouse 1ကနေလည်း store 6ကိုပို့နိုင်တယ် warehouse 5ကနေလည်း store 6ကိုပို့နိုင်တယ်အဲ့တော့အဲ့နှစ်ခုကိုရှင်းကြည့်လိုက်မယ်ဆိုရင် warehouse 1ကနေကကြတော့သူက10မိနစ်လေးပဲကြာမယ်10မိနစ်ကျော်လေးပေါ့နော် warehouse 5ကနေကြတော့သူကဘယ်နှမိနစ်ကြာမလဲဆိုတော့9မိနစ်လောက်ကြာမယ်အဲ့ဒါမျိုးကွာနေပြီဆိုလို့ရှိရင်တော့ညီမတို့ဒီ rank 1ပေးထားတဲ့ဒီ warehouse 1လေးကိုပဲရွှေ့ရမှာပေါ့နော်အဲ့လိုမျိုးလေးနှိုင်းရှင်ပြီးတော့မှညီမတို့ကဘယ် store ဆိုင်တွေကိုတော့ဖြင့်ဘယ် warehouse တွေကနေပြီးတော့မှကုန်ပစ္စည်းတွေပို့မယ်ဆိုပြီးတော့လမ်းကြောင်းလေးတွေကိုပြန်ပြီးတော့ရွေးချယ်သတ်မှတ်ပေးရမှာဖြစ်ပါတယ်အဲ့လိုမျိုးသတ်မှတ်ပေးပြီးတော့မှညီမတို့ကအချိန်တိုအတွင်းမှာပေါ့နော်ကုန်ကျစရိတ်အနည်းဆုံးနဲ့ဒီ store ဆိုင်တွေကိုပစ္စည်းတွေပို့နိုင်မှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ညီမပြောပြပေးခြင်းတဲ့ချမ်းသာလေးကတော့ဒီလောက်ပါပဲရှင်သဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်အဆုံးထိကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်သိချင်တာလေးတွေပြောပြပေးစေချင်တာလေးရှိရဲဆိုလို့ရှိရင်လည်း comment မှာလာပြီးရေးထားပေးလို့ရပါတယ် message မှာလည်းလာပြောပေးလို့ရပါတယ်နောက်တစ်ခါကြလို့ရှိရင်လည်းစိတ်ဝင်စားစရာကောင်းတဲ့ tools တွေကိုအသုံးပြုရင်းနဲ့အတူတူပြန်လာခဲ့ပါဦးမယ်အားလုံးပဲကျန်းမာပေးခင်ကြပါစေဘိုင်မင်ပါရှင်